အာဏာသိမ်းစစ်ကောင်စီကမတရားဖမ်းဆီးထောင်ချထားတဲ့မြန်မာလူထုခေါင်းဆောင်ဒေါက်တာဆန်းစုကြည်ရဲ့88နှစ်မြောက်မွေးနေ့ပွဲကိုလန်ဒန်နောက်ပိုင်းဖဲတန်မြို့နယ်မှာကျင်းပနေတာပါ။မွေးနေ့ပွဲကိုဒေါက်တာဆန်းစုကြည်သားငယ်ကိုထိန်လင်းနဲ့အတူသူ့သားနဲ့သမီးလည်းတက်ရောက်လာတာတွေ့ရပါတယ်။ပြီးတော့ဒီမွေးနေ့ပွဲဟာလန်ဒန်မြန်မာတိုင်းဝမ်ကလုပ်တဲ့ပွဲတွေမှာသူတို့သားဖပထမဆုံးအတူတက်ရောက်တဲ့ပွဲလည်းဖြစ်ပါတယ်။သူ့မိဒေါအောင်ဆန်းစုကြည်ကိုသူ့ဖေနဲ့ပတ်သက်ပြီးစဲနှလုံးမရှိတဲ့သူခံစားချက်မရှိတဲ့သူလို့လူတွေကပုံဖော်ကြတဲ့ခါတိုင်းဒေါသထွက်စိတ်မကောင်းဖြစ်ရတယ်လို့တားငယ်ကိုထိန်နှင်းကပြောပါတယ်သူ့မိနားမှာမရှိတဲ့ချိန်သူ့ဖေရဲ့နောက်ဆုံးရက်တွေမှာသူကနားမှာပြုစုခဲ့ရကြောင်းအမေဒေါအောင်ဆန်းစုကြည်နောက်မှာသူ့ဖေကအမြဲတမ်းရည်တည်ခဲ့ပြီးငြိမ်းချမ်းရေးနိုဘယ်ဆုရအောင်လဲစ조사ခဲ့တယ်လို့အရင်ကသူကိုယ်တိုင်ဖြတ်သန်းခဲ့တာတွေကိုဒီနေ့ပြန်ပြောပြပါတယ်ဒေါ်ဆန်းစုကြည်နဲ့ကိုထိန်နှင်းတို့မိသားစုနောက်ဆုံးတွေ့ခဲ့ရတဲ့အချိန်က2016ခုနှစ်လန်ဒန်မြို့မှာဖြစ်ပါတယ်2021ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းမတရားဖမ်းဆီးထိန်းသိမ်းခံထားရတဲ့ဒေါ်အောင်ဆန်းစုကြည်နဲ့သူတို့မိသားစုလုံးဝအဆက်အသွယ်မရတော့သလိုဆက်သွယ်ဖို့ကြိုးစားနေတာကလည်းခုထိအောင်မြင်မှုမရသေးပါဘူးကိုထိန်လင်းကတော့သူ့အမေကိုလွတ်မပေးသင့်ရင်တောင်မှထောင်ကျဉ်ကျုပ်ထားမဲ့စာအိမ်ကျဲကျုပ်ပဲပြန်ထားပေးဖို့စစ်ကောင်စီကိုတောင်းဆိုနေပါတယ်မြမပြည်မှာကိုထိန်လင်းတို့လိုပဲအမေနဲ့တာကွဲကွာနေကြတဲ့လူတွေကအများကြီးရှိပါတယ်ပြည်ရင်းပြည်ပမှာရှိတဲ့မြမပြည်သူပြည်သားတွေကတော့ဒေါ်အောင်ဆန်းစုကြည်နဲ့ကိုထိန်လင်းပါဝင်ကွဲကွာနေတဲ့မိသားစုတွေအမြန်ဆုံးပြန်လည်ဆုံစည်းနိုင်မှုဆန္ဒပြုစုတောင်းနေကြပါတယ်